အတွေ့အခေါ်နှလုံးသားနဲ့ခံစားချက်တွေပါဝင်မှလက်ရာပိုကောင်းတဲ့ဆိုတဲ့ပကြီးဆရာနေမျိုးဆေးရဲ့ပကြီးပြပွဲကိုချင်းမိုင်မြို့သူဝနာဘူမိပကြီးပြကမ်းမှာ၄ချိန်မြောက်ပကြီးပြပွဲဖြစ်ဒီဇင်ဘာလ5ရက်နေ့ကပြသခဲ့ပါတယ်။ကိုနေမျိုးဆေးဟာကလေးဘဝကလေးကကတ်တွန်းတွေမဂ္ဂဇင်းတွေထဲကပုံတွေကိုကူးဆွဲရင်းပကြီးဝါသနာကိုအစပြုခဲ့ပါတယ်။သူဟာကျောင်းတွေမှာပြုလုပ်တဲ့ပကြီးပြိုင်ပွဲတွေမှာလည်းဝင်ပြိုင်ခဲ့တယ်လို့သိရပါတယ်။1996ခုနှစ်မှာတော့ဝိုင်းရင်ပကြီးဆရာဦးလွန်းကျွယ်စီမှာပကြီးပညာတွေကိုသင်ယူခဲ့တယ်လို့ရှင်းပြပါတယ်။ငငယ်လေးကပကြီးဆွဲတာ။အိုးငငယ်လေးကလေအခုခေစားတဲ့ကာတွန်းတွေမှာအခုအကုန်လုံးကူးဆွဲမဂ္ဂဇင်းတွေပို့လို့ဆိုအကူးဆွဲအဲကျောင်းမှာဆိုလဲအဲ့လိုပဲကျောင်းကပကြီးဆွဲလို့ရတယ်လေအာဇာနည်နေ့တို့အဲဟိုပြည်တော်စုနေ့ပါဆိုအကုန်လုံးကျောင်းမှာလည်းဝင်ဆွဲအဲ့လိုငငယ်လေးကတော့တော့ရှောက်ဆွဲလာတာဝါသနာပါတယ်။ကျောင်းမှာဆိုရင်အဲသူများကစာအုပ်ဒီမှာအရင်တော့ဆိုလေနာမည်ပါရေးပေးတော့အကိုပဲရေးပေးတာအဲလှလှလေးဖြောင်းရေးတာပေါ့အဲ့အမျိုးကြီးရေးပေးတယ်တကယ်ပကြီးကိုသိချာစာလုပ်ပြတာကတော့95ပေါ့95မှာတော့ကပကြီးကိုသိသိချာချာလေးဆွဲဆွဲပြတယ်အဲ96မှာဆရာဦးလူကျစီမှာကပကြီးတင်တယ်တင်ပြီးနောက်ပိုင်းတော့ဓာတ်လျှောက်ကိုလေဟိုပကြီးကိုလေပေါ့တကယ်ကိုဆွဲပြီး professional လို့လုပ်ဖြစ်သွားတာပေါ့ကျောင်းဆုံးကာလာတွေကိုရော့ရှက်ပြီးစိတ်တိုင်းကြရေးဆွဲထားတဲ့သူပကြီးကားတွေဟာအခုနောက်ပိုင်းမှာတော့အဝါရောင်နဲ့လိမ္မော်ရောင်ရော့ဆက်ထားတဲ့နှစ်ရောင်ဆက်ကာလာတွေကိုပို့သုံးခဲ့ကြောင်းပြောပြပါတယ်ပကြီးရေးဆွဲရမှာလူရုပ်ပုံတွေကိုပို့ရေးဆွဲဖြစ်ပြီးအငိမ့်ပုံဖျားပုံတွေကိုလည်းရေးဆွဲဖြစ်ကြောင်းသိရပါတယ်သူဟာငိမ့်သက်နေတဲ့အခန်းထဲမှာပကြီးရေးဆွဲရတာထက်အောက်တို့ကိုပို့ပြီးမြစ်သက်တယ်လို့သိရပါတယ်။ပကြီးနဲ့ပတ်သက်ပြီးသူ့ခံစားချက်ကိုတော့အခုလိုပြောပြပါတယ်။ဒီကပကြီးမလေးဟိုဘယ်လိုလဲဆိုတော့ဒီခါလေးကြရင်ဟိုပကြီးဆွဲနေတာကိုလေအာချိုအားလိုက်ခွန်လိုက်ကြီးလေပွဲတစ်ပွဲကိုကစားနေတာမျိုးမဟုတ်ဘူးပေါ့။ဆော့နေတာမျိုးလေဟိုချင်းခတ်နေတယ်လို့ပေါ့နော်ချင်းခတ်နေတော့အလှကြီးသိခတ်ပြနေတဲ့လူမျိုးမဟုတ်ဘူးအခုဘောလုံးလေးအသားလေးတော့နေတာပေါ့အပြော်ပဲလေတော့ကြရင်လည်းကြမယ်တော့ရင်လည်းတော့မယ်အများကြီးရမယ်နည်းနည်းရမယ်အဲ့လိုဆော့တဲ့အပိုင်းပေါ့နော်ဆော့တယ်မျိုးဘောလုံးကန်တာမဟုတ်ဆော့တာဘောလုံးဟိုလိမ့်ဒီလိမ့်ရှောက်ကလိုက်ပြန်ကောက်လိုက်အဲ့လိုဆော့တယ်မျိုးပကြီးမှာအကွာအဲ့လိုမျိုးဖြစ်မှုစူးစမ်းတာပေါ့အဲ့လိုပကြီးကိုဆော့ချင်တာဟိုကစားတာမျိုးမဟုတ်ဘူးအားကျုံးမန်တကြီးပကြီးကားကြီးကိုအဲ့လိုကြက်ကုတ်ကြက်ခဲကြီးဆွဲနေရတာမျိုးတက်စားရည်လေအဲ့လိုဟိုဆော့ဒီဆော့ဆွဲတာမျိုးဖြစ်ဖို့တူကွာအဲ့လိုမျိုးဖြစ်ချင်တာမွန်းချက်လောင်ပိတ်မှုကိုပေးဆွဲနိုင်တဲ့ပကြီးကားတွေကိုတော့သူရေးဆွဲလို့မရှိသလိုမတူညီတဲ့အတွေ့အခေါ်မတူညီတဲ့ခံစားချက်တွေနဲ့ပေါင်းဆက်ရေးဆွဲထားတဲ့ပကြီးကားတွေကိုတစ်ခုနဲ့တစ်ခုတဒန်းတစားတဲ့ထားပြီးနှိုင်းရှင်လို့လည်းမရဘူးလို့သူကဆိုပါတယ်ပကြီးဆိုတာလေးတစ်ခုလို့ရှင်းစရာမလိုဘူးတိလားဒါနဲ့အမေးမေးလို့သာကွာပြောပြရတာမင်းကပကြီးရတယောက်တော့လိုက်ရှင်နေတယ်လို့ပြိုင်နေကြတယ်မလို့ပကြီးကသူ့ဘာသူသူ့သဘောနဲ့သူသွားတာလေပကြီးဆရာလည်းဘာလို့မသူ့မှလိုက်ပြန်လို့မရအောင်အဲ့ဒါလေဘယ်ပကြီးကပူကောင်းလဲဘယ်ကမကောင်းဆိုတာလေတကယ်ကျတော့လူကအကြိုက်တယ်ပဲအကြိုက်တယ်မှမူတည်ပဲလူတွေကပြောကြတာပေါ့နော်ဒါနဲ့ဟိုဝေဖန်တဲ့လူတွေတော့ရှိတာပေါ့လေဒီပကြီးကဘာလို့ကောင်းလဲဒါလေးကတော့တပိုင်းပေါ့ဒါနဲ့အများစုကတော့လူကြိုက်ရကောင်းတယ်ပေါ့ဒီမှာလေအဲ့လိုမျိုးပြောနေကြတာများတာပေါ့နော်ဒီလားဟိုလက်ရကောင်းတဲ့လူတွေလည်းအများကြီးပဲအတွေ့အခေါ်ကောင်းတဲ့လူတွေလည်းအများကြီးပဲခံစားချက်ကောင်းတဲ့လူတွေလည်းအများကြီးပဲသူကသူကဘာမှမရောင်းရတာရောင်းရတာနာမည်ကြီးတာပဲကြီးတာလေဟိုပကြီးမှာတတ်မှုရှိနေတယ်ဘာမှမဆိုင်ဘူးဟုတ်လားအဲ့လိုခုနလိုကောင်းတာမကောင်းတာပြောတဲ့ဆိုင်လေပကြီးဆရာသူ့ပကြီးကားတဲ့သူအဓိကပျော်နေဖို့ပဲအရေးကြီးတာအဲ့လိုပျော်နေရင်အမှန်တကယ်တော့အကုန်လုံးပြီးတာပဲလေပကြီးဆရာနေမျိုးစေးဟာ1994ခုနှစ်ကဆရာဝန်ဘွဲ့ကိုရရှိခဲ့ပါတယ်လက်ရှိမှာတော့အကစားဂျာနယ်တစ်ခုရဲ့ထုတ်လုပ်သူဖြစ်ပြီးမစ္စတာဂီတာလို့အမည်ပေးထားတဲ့coffee ဆိုင်ကိုလည်းဖွင့်ထားသူဖြစ်ပါတယ်။သူပကြီးအမှုပညာနဲ့ပတ်သက်ပြီးလန်ဒန်၊ဟောင်ကောင်၊စင်ကာပူနဲ့အခြားနိုင်ငံတွေမှာတွားရောက်ပြသခဲ့ပါသေးတယ်။အခုပြသထားတဲ့ပကြီးကားတွေကိုတော့လာမယ့်ဒီဇင်ဘာလ25ရက်နေ့ထိပြသသွားမှာဖြစ်ကြောင်းသိရပါတယ်ရှင်။